ဆက်ကျောင်းသားများဖွဲ့ကကချင်ငင်းရဲရေးရခိုင်ပြည်နယ်ရေးကရင်နီဒေသဖွံ့ဖြိုးတိုးတက်ရေးအေရဝတီတိုင်းဒေသကြီးရေကြီးရေလျှံမှုတွေစကိုင်းတိုင်းလက်ပရောင်းတောင်ကျင်းဒီစီမံကိန်းပြဿနာတွေနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲတစ်ခုကိုစက်တင်ဘာလ24ရက်နေ့ညနေ3နာရီက88မျိုးဆက်ကျောင်းသားများရုံးခဲ့မှာပြုလုပ်ခဲ့ပါတယ်ကိုမင်းကိုနိုင်ကိုကိုကြီးကိုချင်းမီကိုထေးကျွဲကိုမြအေးစတဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်တွေကသူတို့တာဝန်ယူလှုပ်ဆောင်နေတဲ့ဒေသတွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ကြပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့မြင်တာကတော့တို့ရဲ့လုပ်ငန်းစဉ်ကိုအားပေးနေပါတယ်။အဲ့တော့ကျွန်တော်တို့ဝင်ပြီးတော့ကျွန်တော်တို့ဝင်ပြီးတော့နောက်ဆက်တာမျိုးသို့တော့ဝေဖန်မှုကြောင့်ထိခိုက်သွားမှာလို့လည်းဆိုရတယ်။ဒါပေမဲ့တေးချာတာကတော့ပါတယ်ဆိုတော့ဒေသခံပြည်သူတွေနဲ့အဲ့ဒီမှာရှိတဲ့တိုင်းသားတွေရဲ့အတန်တွေအရုပ်တွေကိုရဲရဲကြည့်ရဲရဲနားထောင်ကိုဂျီမီကလက်ပရောင်းတောင်ကျင်းဒီစီမံကိန်းနဲ့ပတ်သက်ပြီးတဘာဝပဝင်ကျင်ထိန်းသိမ်းစောင့်ရှောက်ရေးနဲ့လမ်းမြေဧက9800ကျော်သိမ်းယူခံနေရတဲ့အကြောင်းတွေနဲ့ပတ်သက်ပြီးစုံစမ်းသိရှိခဲ့ရသမျှကိုပြောကြားခဲ့ပါတယ်။ဒီဘိုးရောင်ကိုကျွန်တော်တို့တဘာဝအခြေအနေကိုကျွန်တော်တို့နောက်ဆုံးအခြေအနေပါပဲဆိုတော့ဖန်ခံတဲ့ကိစ္စဖြစ်ပြီးဆန္ဒပြပွဲဖြစ်ဖန်ခံတဲ့ကိစ္စတွေဖြစ်တယ်ပေါ့။ဖြစ်ပြီးတော့အဲ့ဒီကိစ္စကိုကျွန်တော်တို့အကောင်းဆုံးပုံစံနဲ့ကျွန်တော်တို့တောက်ပြီးတော့ဖြေရှင်းထားခဲ့တယ်။လူတွေလည်းပြန်လွတ်လာတယ်ပေါ့။ဒါပေမဲ့ကျွန်တော်တို့ကဒီသဘောပေါက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကောင်းဆုံးအစီအစဉ်တစ်ခုကိုလည်းကျွန်တော်စက်တိုက်ပြင်ဆင်ခဲ့တယ်။အဲ့တော့အဲ့ဒီအစီအစဉ်ကိုကျွန်တော်တို့ကဒီနေ့အချိန်ကြမှာကျွန်တော်ထုတ်ပြောတာပေါ့။အဲ့တော့ဘာလဲဆိုတော့သဘောပေါက်ကသဘောပေါက်ပါဝင်ချင်းချင်းမြေဒေသပေါ့။အဲ့ဒီနေရာကပေါင်းခြင်းချင်းချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထူးခြားမှုနဲ့ပတ်သက်ပြီးအလွန်တရာအားနည်းနေကြတော့ကျွန်တော်တို့သိထားမိတယ်။ဟိုမာဗျူဟာကြာကြာပေါ့ကျွန်တော်တို့ဘက်ကတော့စနစ်တကျဟာလာကင်ပိန်းလုပ်တာပေါ့။ရှင်းရကဲမင်းတို့ပြောအရာဝတီလိုဖြစ်မဖြစ်ဆိုတဲ့ကိစ္စကတော့ကျွန်တော်နိုင်ငံသားတွေရဲ့ပူးပေါင်းပါဝင်မှုပေါ်မှာလည်းမူတည်ပါတယ်အဲ့တော့ဒီကိစ္စမှာကျွန်တော်တို့ကဒီစီမံကိန်းနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့အမြင်ဟာပေါင်းရှင်ထင်းထင်းရင်းနဲ့ပတ်သက်လို့သဘောပြီးတော့ဒေသခံပြည်သူတွေရဲ့အခွင့်အရေးတွေကျွန်တော်တို့မျက်နှာဆိုးရှုံးမှုနဲ့ပတ်သက်ပြီးတော့အဲ့ဒီနှစ်ချက်ကိုကျွန်တော်တို့ကအဓိကထားပြီးတော့ကျွန်တော်တို့ကြံပေးမှုတွေကိုရှာမှာဖြစ်ပါတယ်အလားတူပဲကိုမင်းကိုနိုင်ကလည်းစစ်ဖြစ်ပွားနေတဲ့ကချင်ပြည်နယ်ဖားကန်ဒေသကိုတွားရောက်ခဲ့တဲ့ခရီးစဉ်နဲ့ပတ်သက်ပြီးစစ်ဘဲရှောင်ပြည်သူလူထုတွေရဲ့အခက်အခဲတွေကိုရှင်းလင်းပြခဲ့ပါတယ်။ဟာလူမျိုးရေးစစ်ပွဲဆိုတဲ့အခြေအနေကိုဆောင်ရည်အဓိကကတော့အပြစ်အခက်ရဆဲပြီးတလက်တံမရှိဘူးဆိုတဲ့ပြည်သူကလက်ကတော့မှာတော့တက်ရှိတယ်လူတို့ဆောင်ရပြီးဆောင်ရကျွန်တော်နားလည်ထားတာဖားကန်ကဟိုပတ်စံပေါ်တယ်ပေါ့ဗျာရှာလို့ပဲပေါ့အဲ့ဒါနဲ့ကျွန်တော်တို့ညချင်းသားမှာ195စိတ်ယူလိုက်တယ်ကျွန်တော်က200ကုန်ပဲလို့ပြန်ထားပြီးတော့တိတ်အစ်စ်လောက်နေပဲဒါခြေဆောင်နဲ့ဆောင်ပြီးတော့ဒုက္ခတဲ့စကမ်းမပြုဘူးကိုရောက်တော့ပဲလို့ဒုက္ခတဲ့ကတောင်းနေချင်းစစ်ပစံနှမ်းသက်စီပြီးတော့အဲ့ဒါနဲ့ကျွန်တော်ကတော့တိတ်40ရော50ယူသွားဆိုတော့ကျွန်တော်ကတောင်းပြီးတော့ဖတ်ပြီးတော့ကိုမြာကြီးကတော့ကရင်နီဒေသခံပြည်သူတွေရဲ့ခက်ခဲတွေနဲ့မြေယာအသိခံနေရမှုတွေအကြောင်းရှင်းလင်းပြခဲ့ပါတယ်။တို့ဘိုက်ကိုတော့ရောင်းတယ်။ဘိုက်ကိုတော့တဲ့ခါမှာကျွန်တော်တို့ PNPP PNE ဘီလတ်တိုင်ပါတီနဲ့ပြီးပါတယ်။ PNE ဘီလတ်တိုင်ပါတီကဘုံဆက်ဆိုင်တောင်းတာဘုံကောင်းပြီးခူးကျင်နေရတဲ့ကျွန်တော်တို့3နိုင်ဒီတော့ပြစ်ဆိုဆွေးနွေးပြီးတော့ကျွန်တော်တို့ထုတ်ပြန်ချက်ပေါ်ထုတ်ပြန်ချက်68ပါတယ်။ထုတ်ခဲ့ပါအဲ့ဒီအကြံပြုချက်ပါလာကြည့်ရဲဒီကောဂိုမှာပြက်နေဆက်ဆောင်ဒီကိတိတ်ခံရတဲ့ဒီစာတက်တယ်ဒီတော့ကဒီလူရဲ့သဘောလားကြည့်လို့ရှိနေတယ်စီမံကိန်းတွေလုပ်တဲ့ဒီစာကိုလည်းပြန်ပြစီအချက်ချက်ပေါ်ခဲ့တယ်ဒါပေမဲ့ငယ်ကြီးစနေတဲ့မှာဒီမောင်းဆောင်တော့ဒီစာကိုစနေနေတဲ့ဆိုတာတကယ်နဲ့အထက်မှာအဲ့ဒီမှာရှိတဲ့ကာလာလာကြဘီနီလူမျိုးပေါင်းစုံလုံးဝတက်ပြီးဆိုတဲ့ပါတီဒီအခွင့်အရေးပါဝင်အစင်လာကြီးမားတဲ့ဘူမူပေါ်ပါတဲ့ပုဂ္ဂိုလ်တွေကိုပြည်ဆိုပြီးတော့ဆွေးနွေးပြခဲ့ပါတယ်ရခိုင်ရေးစုံစမ်းစစ်ဆေးရေးကော်မရှင်မှာအဖွဲ့ဝင်တူဦးဖြစ်လိုက်ပါဆောင်ရွက်နေတဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုကိုကြီးကတော့ရခိုင်ဒေသပရိပခ္ခတွေနဲ့ပတ်သက်ပြီးလိုအပ်တဲ့အကူအညီတွေကိုပြည်လျောင်ဖြည့်ရှင်းပေးဖို့စ조사နေတဲ့အကြောင်းပြောကြားခဲ့ပါတယ်ရခိုင်ဒေသအရေးဟာကျွန်တော်တို့မြန်မာနိုင်ငံအခြားစိတ်ပိုင်းတွေမှာဖြစ်နေတဲ့ကိစ္စတွေနည်းတူပဲအင်တာတိတ်ရွေ့တဲ့ချုပ်ထွေးတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်တို့စုံစမ်းရေးကော်မရှင်ကဆောင်ရွက်နေတာနဲ့တပိုင်းနဲ့တည်းမှာပဲကျွန်တော်တို့88မျိုးဆက်ကျောင်းသားများအနေနဲ့လည်းပဲလက်ရှိပြဿနာကိုပုံမှန်အခြေအနေပြန်ရောက်ဖို့အတွက်အတက်နိုင်ဆုံးပေါ့ဒါကျွန်တော်တို့ဒီလူတန်းမှုတွေရောသွားရောက်နှစ်သိမ့်အားပေးတဲ့ခရီးစဉ်တွေနဲ့ပါကျွန်တော်တို့ဆက်ပြီးစူးစမ်းနေတာဖြစ်ပါတယ်။အ
ဲ့ဒီသတင်းစာရှင်းလင်းပွဲကိုပြည်တွင်းပြည်ပသတင်းမီဒီယာတည်တည်ကတက်ရောက်သတင်းယူခဲ့ကြပြီး88မျိုးဆက်ចောင်းသားများဖွဲ့ကလည်းသတင်းထောက်တွေမေးမြန်းခဲ့တဲ့အကြောင်းအရာတွေကိုပြန်လည်ဖြေကြားခဲ့ပါတယ်ရှင်။